အားလုံးပဲမင်္ဂလာပါ။ကွန်မြူဗလော့ကနေကြိုဆိုပါရစေ။အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီနေ့ share လုပ်ပေးမယ့်အကြံအစည်ကတော့ကျွန်တော်တို့ဒီ Facebook group တွေမှာကျွန်တော်တို့ဒီကိုပိုင်ကိုတက်ကြွန်းထားတဲ့ပညာလေးတွေပေါ့နော်ကိုပိုင်ပညာလေးတွေကိုကျွန်တော်တို့ဒီ group လေးလုပ်ပြီးတော့ကျွန်တော်တို့စတင်ကြားမဲ့သူတွေအတွက်ကျွန်တော်ဒီ Facebook ကျွန်တော်တို့ဒီ group လုပ်နေပေါ့နော်စတင်ကြားမဲ့ group လုပ်နေကိုကျွန်တော်အနေနဲ့ဒီဒီမှာ share လုပ်ပေးခြင်းပါတယ်နော်အဲအများဆုံးကျွန်တော်တို့ဒီမှာအသုံးများတာကတော့ဒီစတင်ကြားတဲ့ group တွေမှာကျွန်တော် Facebook private group တွေပဲကျွန်တော်တို့တော်တော်များများအသုံးများကြတယ်ဗျာနော်ဒီမှာဆိုရင်မြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်တွေ့ဘူးတာတော့ဒီ group တွေနဲ့တင်ကြားကြတာများတယ်အဲဒါပေမဲ့ကျွန်တော်တို့ဒီ website ကနေပြီးတော့ကျွန်တော် platform တစ်ခုလုပ်ပြီးတော့ဒီမှာလည်းဒီလိုစတင်ကြရတဲ့သူတွေလည်းရှိရပါတော့ဒါတော့အနည်းချင်းပဲရှိရဲ့နောက်တစ်ခုကတော့ကျွန်တော်ဒီ Google Classroom ပေါ့နော် Google Classroom ကနေပြီးတော့ကျွန်တော်တို့စတင်ကြရတဲ့သူတွေလည်းရှိတယ်ဒါပေမဲ့တော်တော်နည်းတယ်အဲ website ကနေစတင်ကြရတဲ့သူတွေကတော့နည်းနည်းပါးပါရှိရပါတော့ဒါပေမဲ့လက်ချိုးရေးလို့ရသေးရပေါ့ဒါပေမဲ့ကျွန်တော်တို့ဒီ Facebook group မှာကျွန်တော်တို့ဒီ private ပေါ့နော် private group လေးတွေလုပ်ပြီးတော့ဒီစတင်ကြရတဲ့သူတွေရှိတယ်ဒါရတော့တအားများတယ်ပေါ့နော် Facebook မှာအဲ့တော့ဒီလိုစာတင်မှုအတွက်ကျွန်တော်တို့ဒီ group မှာလိုအပ်တဲ့ setting လေးကိုကျွန်တော်ဘယ်လိုထည့်ရလဲဆိုတာကိုကျွန်တော်အနေနဲ့ရှင်းပြပေးမယ်ပြောပြပေးမယ်ပေါ့နော်။အေးဒါဆိုပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီ Facebook ကိုကျွန်တော်တို့အရင်ဆုံးသွားလိုက်မယ်နော်။မှာကျွန်တော်တို့ Facebook ကိုကျွန်တော်တို့ Facebook ကိုရောက်နေပြီ။ရောက်နေပြီဆိုကျွန်တော်တို့ကအရင်ဆုံးကျွန်တော်တို့ group နော်ကျွန်တော်တို့ group ဖွဲ့ဖို့လိုအပ်တယ်။အဲ့တော့ကျွန်တော်ဒီမှာ plus sign လေးရှိရပေါ့နော်အပေါင်းလေးပေါ့နော်။ဒါလို့ကျွန်တော်နှိပ်လိုက်မယ်။နှိပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် ADA လုပ်လို့ရတယ်ကျွန်တော် event တွေလုပ်လို့ရတယ်ကျွန်တော် page တွေထောင်လို့ရတယ်ပေါ့နော်အများကြီးရှိပါတယ်နော်။အဲ့တော့ကျွန်တော်တို့ကလက်ရှိလုပ်မှာကျွန်တော် group လုပ်မှာဖြစ်ပါတယ်။အဲ့တော့ group လုပ်မှာဆိုရင်ကျွန်တော်ဒီ group လေးပဲနှိပ်လိုက်ပါမယ်နော်။ဒါဆိုရင်ကျွန်တော် group ကိုစတင်လိုက်ပြီ။အဲ့တော့ဒီမှာ group မှာကျွန်တော်တို့ဒီမှာ group name မှာကကျွန်တော်ဒီမှာ name လေးပြင်မယ်ဆိုဒီဘက်မှာလာပေါ်လိမ့်မယ်နော်ဒီမှာကျွန်တော်တို့ရဲ့ဒီ group နဲ့တက်ဆိုင်တဲ့ကျွန်တော်တို့ဒီ photo လေးတွေကျွန်တော်တို့ design တခြားဆွဲပြီးကျွန်တော်တို့ထည့်ရမှာပေါ့နော်အဲဒါကတော့ကျွန်တော်တို့ဒီ group တွေမှာကျွန်တော်တို့စတင်နေရတဲ့သူတွေတော်တော်များများကသိမှာပါနော်ကျွန်တော်တို့ပုံလေးတွေမှာဘယ်လိုထည့်ရမလဲဘယ်လိုဆွဲရမလဲဆိုတော့ဒါကကိုယ့်ရဲ့ creation နဲ့ကျွန်တော်တို့ပြုလုပ်ပြီးဒါထည့်ရမှာဖြစ်ပါတယ်နော်ဒါတော့ဒီမှာပါ computer view ပါကျွန်တော် phone view နဲ့လည်းကြည့်လို့ရပါတယ် phone view နဲ့ဆိုကျွန်တော်တို့ဒီပုံစံလေးပေါ်ပါပေါ့နော် group မှာဒါတော့ကိုယ်စိတ်ကြိုက်ဒီမှာကြည့်ယူလို့ရပါတယ်နော်โอเคဒါဆိုကျွန်တော်အရင်ဆုံးဒီမှာ group name လေးပြင်မယ် group name ကတော့ကျွန်တော်အများကြီးပြောစရာမလိုပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘလို့အကြောင်းအရာမျိုးတင်ပါလဲပေါ့နော်။ဒီကိုတင်မဲ့အကြောင်းအရာပေါ်မှာကို sharing လုပ်မဲ့အကြောင်းအရာပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ပြလို့ရပါတယ်။နောက်ပုံမှန်ပြီးတော့ကျွန်တော်တို့group တွေမှာတင်မယ်ကျွန်တော်တို့ဒီမှာကျွန်တော်ပြောပြပေးမယ်။ public နဲ့ကျွန်တော်တို့ private ဆိုပြီးနှစ်ခုတွေ့ရတယ်။ public group တွေကတော့တအားများတာအားလုံးတွေ့ကြမှာပေါ့နော်။ကျွန်တော်တို့ group တွေဝင်နေဒီ public group တွေတာထားတော့ဒါလူတိုင်းကျွန်တော်တို့ဝင်ပြီးသုံးလို့ရတယ်လူတိုင်း post လို့ရတယ်။ဒီ private မှာတော့ကျွန်တော်တို့ကကျွန်တော်တို့စာတင်ကြမဲ့သူပဲကျွန်တော်တို့ lesson တွေတင်လို့ရမယ်အဲကျွန်တော်တို့ဒီ member တွေအနေနဲ့ lesson တွေတင်လို့မရအောင်ပိတ်ထားလို့ရတယ်တခြားသူတွေ share လို့မရအောင်လည်းကျွန်တော်တို့ပိတ်ထားလို့ရတယ်ပေါ့နော်ဒါမျိုးလေးကျွန်တော်တို့လုပ်လို့ရတယ် okay ဒါဆိုရင်ကျွန်တော်တို့ group name လေးကျွန်တော်အရင်ပြမယ်ပေါ့နော်အဲ group name ကကျွန်တော် group ကနည်းနည်းလေးရှိနေတော့ကျွန်တော်ပါပေးရင်ကောင်းမယ် group ရထပ်မှဆိုလို့ကွန်မြူဗလော့ကကျွန်တော်မှရှိနေတော့ကျွန်တော်လုပ်လိုက်မယ်တူကောက်လို့ပဲ KM vlog နော်ဒါမျိုးလေးကျွန်တော်ဥပမာနေနဲ့ကျွန်တော်ပေးလိုက်မယ်ဒါတော့ကျွန်တော်တို့ group name ပေါ့နော်အမှန်တကယ်ဆိုတော့ဒီ group name ကထားပါတော့ကျွန်တော်တို့စာသင်ကြမယ်ဆိုရင်ဘာ online class နော်အဲဥပမာထားပါတော့ကျွန်တော်တို့ video editing တင်မယ်ဆို video editing ပေါ့ marketing တင်မယ်ဆို marketing online class ပေါ့အဲဒါမျိုးလေးကျွန်တော်ပေးကြရများတယ်အဲ့တော့ကျွန်တော်ကအခုလုတ်ပြမှာကျွန်တော် public group နဲ့ကျွန်တော်လုတ်ပြမှာမဟုတ်ပါဘူး public group ကတော့ကျွန်တော်လူတိုင်းလုတ်တက်လိမ့်မယ်နော်ဒါတော့တအားလွယ်တယ်ဘာမှကျွန်တော်စာသင်ကြီးချစရာမလိုဘူးကျွန်တော်အခုလုတ်မှာတင်မှာ private ပါနော်ကျွန်တော် private လေးကျွန်တော်ရွေးလိုက်မယ်အဲ့တော့ private မှာကျွန်တော်တို့ဒီမှာနောက်ထပ်ကျွန်တော်တို့ဒီ tab လေးတစ်ခုပေါ်လာပြီပေါ့เนาะဒီမှာဒါ high group မှာကျွန်တော် visible နဲ့ကျွန်တော်တို့ anyone can find this group ကျွန်တော်တို့ဒီမှာဒီလိုဆိုရင်ဒါတို့မြင်ရမှာကျွန်တော် hidden လောက်အောင်ဖြစ်ပါတယ်เนาะအဲတချို့လူတွေလည်းကျွန်တော်ဒီမှာ visible လောက်ထားကျွန်တော်လူတွေရှိပါတယ်เนาะအမှန်တော့ကျွန်တော်ဒီမှာဒါလေးကိုကျွန်တော် hidden လောက်အောင်ပါပါကျွန်တော် only member အနေနဲ့ပဲကျွန်တော်တို့ကရှာလို့ရတဲ့ပုံစံမျိုးကျွန်တော်လောက်ထားရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာ hidden လေးကျွန်တော်နှိပ်လိုက်မယ်အဲဒါဆိုရင်ကျွန်တော်တို့က private group လည်းဖြစ်သွားပြီကျွန်တော် group လည်း share လို့မရတော့ဘူးเนาะအဲ့တော့ကျွန်တော်တို့က invite လုပ်မယ်ကျွန်တော် invite လုပ်မဲ့ friend ကိုအောက်မှာ suggest လုပ်ထားရှိရယ်เนาะဒီလူတွေကျွန်တော်တို့မလုပ်ချင်တဲ့ကိစ္စမရှိပါဘူးအဲကျွန်တော်တို့အနေနဲ့အဓိကတော့ကျွန်တော် group တွေမှာမှာနေတာကဟိုဒီ group ကကျွန်တော်တို့ Facebook account ကအကြောင်းအရာမျိုးနဲ့ဖြစ်သွားတတ်တယ်အဲ့အတွက်ကျွန်တော်တို့ဒီ Facebook ကျွန်တော်တို့ရဲ့ဒီ account ပြတ်သွားလို့ချင်းဒီ group ကပါကျွန်တော်တို့ကထွက်သွားမှာဖြစ်ပါတယ်အဲ့တော့ကိုယ်မှာ Facebook account 2 account 3 account ရှိလို့ရှိရင်ဒီကနေ invite လုပ်ပြီးကျွန်တော်တို့က admin role တစ်ခုကိုကျွန်တော်ပေးထားလို့ရမယ်เนาะအဲ admin role ဒါကိုယ် account နေဆိုတော့ admin role ပေးပေါ့ဥပမာကိုယ်နဲ့ခင်တဲ့တငယ်ချင်းတွေကိုကို group မှာလည်းဝင်ရောက်ပြီးတော့ကျွန်တော်တို့ကြည့်စေချင်တယ်ဆိုရင်တော့တခြားကျွန်တော်တို့
rule တွေကျွန်တော်တို့ပေးပြီးကျွန်တော်တို့အပ်လို့ရတယ်ပေါ့နော် rule တွေကတော့ကျွန်တော်တို့အများကြီးရှိပါလိမ့်မယ်နော် okay ဒါဆိုတော့ကျွန်တော်တို့ကဒီမှာကျွန်တော်ကတခြား user ကိုကျွန်မကြီးပြီးကျွန်တော်တို့အပ်လိုက်ရင်ပဲအရန်လွယ်တယ်ဥပမာထားပါလို့ကျွန်တော်ဒီ user ကိုကျွန်တော်အပ်မယ်ဆိုကျွန်မထည့်လိုက်မယ်အဲကျွန်တော် user ရေးအပ်လို့ရပြီးကျွန်တော် create နှိပ်လိုက်မယ်နော်အဲ့တော့ကျွန်တော်တို့မှာ create နှိပ်လိုက်မယ်ဒီမှာလည်းနာမည်လည်းပေါ်နေပြီနော်ပြီးတော့ကျွန်တော်တို့ဒီ rule ကိုကျွန်တော်တို့ပြန်ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါကျွန်တော်တို့ဒါ group setting နဲ့ရောက်သွားပြီเนาะ group setting နဲ့ရောက်သွားပြီဆိုဒီမှာကျွန်တော်တို့ group setting နေကျွန်တော်တို့အများကြီးတွေ့နေမှာเนาะကျွန်တော်လိုအပ်တာလေးပဲကျွန်တော်ဒီပြောပြသွားမယ်အဲ့တော့ဒီ private group မှာကျွန်တော်တို့ကထားပါတော့ကျွန်တော်တို့ခုနပြောရဲ့ကျွန်တော် setting နေဆိုလို့ရှိရင်ကျွန်တော်တို့ ਨੇ ဒီ setting ကြမဲ့လူတွေကိုကျွန်တော်တို့ဘာလို့လို့ရလဲဆိုတော့ invite လုပ်လို့ရတယ်เนาะဟိုမှာထားပါတော့ကိုကဒီ group တွေကိုကျွန်တော်ထည့်မယ်ဆိုရင်သူ invite လုပ်လိုက်မယ်သူ့ချိန်မှာကျွန်တော်တို့ဒီမှာ notification သွားတက်လိမ့်မယ်เนาะ notification သွားတက်လိုက်လို့ရှိရင်ဒီကနေကျွန်တော်တို့ join လုပ်လိုက်ရုံပဲเนาะဒါတော့အဲကျွန်တော်တို့ဟို friend ဖြစ်ထားမှရမယ်ပဲเนาะကိုယ့်ရဲ့ account နဲ့ဒါ friend ဖြစ်ထားမှကျွန်တော်တို့ invite လုပ်လို့ရမှာပါ friend မဖြစ်တဲ့ကျွန်တော်တို့ invite ထဲမှာသူ့ရဲ့ name ကိုကျွန်တော်တို့ share လို့ရမှာပေါ့ပါဦးเนาะအဓိကကျွန်တော်တို့ account နဲ့ friend ဖြစ်ဖို့လိုပါတယ်เนาะ account နဲ့ friend ဖြစ်သွားပြီဆိုရင်ကျွန်တော်တို့ဒီ group ကနေ invite လုပ်လိုက်ရမှာပါပဲเนาะ okay ဒါတော့ member request တွေပါမယ်အဲကျွန်တော်ဒါတော့ကျွန်တော် pending post ပေါ့เนาะတခြားသူတွေ pending post တွေနာပဲဖြစ်ဖြစ်ကိုယ်တိုင် post တွေနာပဲဖြစ်ကျွန်တော် pending လေးဖြစ်နေဒီမှာသွားကြည့်လို့ရပါတယ်เนาะအများသောအားဖြင့်တော့ကျွန်တော်တို့ private group တွေမှာကျွန်တော်တို့ member တွေကိုကျွန်တော် post တင်ခွင့်မပေးဘူးပေါ့เนาะမပေးတဲ့အတွက်ဒါတွေကကျွန်တော်ကြည့်ရအောင်လို့ပေါ့เนาะနောက်ကကျွန်တော်တို့မှာဘာပါမလဲဆိုတော့ member request တွေကဒီမှာလာပေါ်လိမ့်မယ်ဥပမာကို group ကိုတရားရောက်ကကျွန်တော်တို့ရှာတွေ့သွားလို့ကျွန်တော် request လုပ်လို့ရှင်ဒီမှာလာပေါ်လိမ့်မယ်အဲ့ဒီအချိန်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ तू ကဒီကို group တွေကလူစာတင်တဲ့လူမဟုတ်တော့ကျွန်တော်တို့ကဒီလူကိုကျွန်တော် delete လုပ်နိုင်တယ်ကျွန်တော်တို့လက်မခံပဲကျွန်တော်တို့ဒီသူတို့ not approve လုပ်နိုင်တယ်ပေါ့เนาะဒါမျိုးလေးကျွန်တော်တို့သွားနိုင်တယ်အဲ့တော့ခဏလေးခုံးမြတ်သွားလိုက်မယ်ဒါ automatic ပေါ့နော် automatic member rocket လို့ကျွန်တော် set up လုပ်လို့ရတယ်ဒါရကျွန်တော်လုပ်ဆရာမလို့ private group မှာတိုင်းမသုံးဘူးပေါ့နော် membership question membership question ရတော့ဟိုအားလုံးသိကြတဲ့အတိုင်းကျွန်တော် add question နှိမ့်လိုက်မယ်နော်အများဆုံးသုံးတာတော့ကျွန်တော်သိတာတော့ဒီ publish လုပ်တဲ့ group တွေမှာသုံးတယ်ကျွန်တော်တို့အားလုံးသိကြမှာပေါ့ကျွန်တော် group တစ်ခုဝင်နေဆိုရင်ဒီကျွန်တော်တို့ question လေးလာမေးရပေါ့နော်ဥမာဒီ group နဲ့ဟိုမတက်ဆိုင်တဲ့ post တွေကိုကျွန်တော်မတင်ပါဘူးကျွန်တော်မှထပ်ပါတော့ session နဲ့အထက် post တွေကိုကျွန်တော်တို့မတင်ပါဘူးဆိုတော့ကျွန်တော်တို့ဒီ rules တွေနဲ့အဲကျွန်တော်ချက်ပေါက်လေးကျွန်တော်တို့ on ရရှိရပါတော့။အဲဒီမှာချက်ပေါက်လေး on ရမယ်။ multiple try တွေရေးလို့ရတယ်။ကျွန်တော်တို့ answer အနေနဲ့ကျွန်တော်ဖြေလို့ရတယ်။ဒါကိုကြက်တယ်ရေးလို့ရတယ်နော်။ကိုကြက်တယ်မှာဒီမှာတော့ဒါတော့ကိုဘာလုပ်ချင်လဲဆိုတော့ဒီမှာရေးပေါ့နော်။ဒီမှာရေးပြီးကျွန်တော်သွားလို့ရတယ်။အဲတော့သူ့ကိုလည်းကျွန်တော်တို့က task အနေနဲ့လုပ်မှာလား။ကျွန်တော်တို့ချက်ပေါက်နေနဲ့ပေးမှာလားနော်။ပြီးတော့ app option လေးထပ်လို့ပေါ့နော်။ချက်ပေါက်နေနဲ့ဆိုရင်ဒါမှန်လားမှားလားပေါ့တစ်ခုခုပေါ့။ဒါလေးရေးရပါတော့နော်။အဲ group တွေမှာကျွန်တော်တို့တောင်းဝင်တဲ့အချိန်ကျကျွန်တော်တို့တွေ့ပြီးပါပါเนาะကျွန်တော်တို့ question လေးတွေမေးနေရလीเนาะအဲဒါလေးကိုကျွန်တော်တို့ admin ရှင်ရောက်လာမယ် admin ကကျွန်တော် upload လုပ်ပြီးမှသူတို့ group တွေကိုလက်ခံမယ်အဲဒါမျိုးတွေလုပ်ထားပါပါเนาะ question လေးနဲ့အဲဒါတော့ဒီတချို့ private နဲ့ကျွန်တော်တို့စာတင်ကြတဲ့ group တွေမှာလည်းကျွန်တော်တွေ့ဘူးလေဗျာเนาะဒါလေးလည်းလုပ်ကြပါတယ် okay ဒါတော့ကျွန်တော်မလုပ်ပြတော့ပါဘူးเนาะဒါတော့ကိုယ့်ရဲ့ဒီ publish group ပဲဖြစ်ဖြစ် private group ပဲဖြစ်ဖြစ်ကျွန်တော်တို့ check in တဲ့ကျွန်တော်လုပ်လို့ရတယ်เนาะဒါတော့ pending post pending post ဆိုတာဒီမှာ post လေးဒီမှာလာပေါ်မယ်ကျွန်တော်တို့က upload လုပ်ပေးမယ်เนาะအဲဒါ topic လေးကျွန်တော် review မယ်နောက်တစ်ခုကျွန်တော်ပြောချင်တယ်အဲဒါ schedule နဲ့တင်တဲ့ post တကယ်ရဲ့သိမရှိဘူးပေါ့ဒါ rules ပေါ့နော်အာဒီမှာတော့ကျွန်တော် guest set လုပ်ပြီးတော့ကျွန်တော်တို့ဒီ title ပေးမယ်ဥပမာထားပါတော့ကျွန်တော်တို့ဒီ online class မှာသို့မဟုတ်ကျွန်တော်တို့ရဲ့ဒီ publish လုပ်ထားတဲ့ group မှာစီမင်းစီကနေကျွန်တော်တို့ခြောက်ရေးမယ်ပေါ့ဗျာကျွန်တော်ခုနကပြောတဲ့ဟာတွေကိုအာဒီမှာတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာနော်ဒီ group နဲ့မသက်ဆိုင်တဲ့ဘယ်လိုပုံစံမျိုးတွေဘာကြီးကျွန်တော်တို့ ban မယ်ပေါ့အဲဒါမျိုးလေးကျွန်တော်တို့ဒီ rule မှာ rule ပေါ့စီမင်းစီကနေကျွန်တော်တို့ဒီမှာထည့်ပြီးတော့ကျွန်တော်ရေးပြီးလို့ရတယ်နော်အဲကျွန်တဲ့ဟာကြီးကကျွန်တော် keyword ဓာတ်ကြီးကမလိုပါဘူးနော် group quality လို့ပါလို့လဲကျွန်တော်အရင်ကြည့်ကြမလိုပါဘူးဒါပေမဲ့ကျွန်တော်တို့ group ဒီ quality ကတော့သူတို့ဒီ community standard နဲ့ကျွန်တော်တို့ဒီ policy ပေါ့နော်ဒီမှာနော် Facebook policy နဲ့ကျွန်တော်တို့တချို့ညှိမဲ့ဟာတွေဟာကြီးဆိုတော့ကျွန်တော်တို့သူတို့အနေနဲ့ဒီ quality ကတော့ကျွန်တော်တို့ထားပါတော့ကျွန်တော်တို့ monetization မှလို့ပေါ့နော်ညီသွားတာတို့ဝါသွားတာတို့ကျွန်တော်ဖြစ်နိုင်တယ်ဘယ်လိုလဲဘာမှမလုပ်ထားသေးဘူးဆိုတော့ကျွန်တော်တို့တော့ save နေပါပေါ့နော်ဒါတော့ကျွန်တော်တို့တင်တဲ့ post တွေပေါ်မှာ multi ပါတယ်တာမန်ဆိုတော့ကျွန်တော်ထင်တယ်စာသင်တဲ့ group တွေတခြား publish group တွေကတော့ဒါမျိုးဖြစ်တာမရှိဘူးပြန်နော် quality နေနေရလीနော်ဟုတ်ပြီဒါဆိုတော့နောက်ဆုံးအရေးကြီးတာတော့ setting လေးပေါ့နော် setting မှာတော့ကျွန်တော်တို့description ပါမယ် name ပါမယ်ပေါ့နော် subject ဒီမှာ description မှာတော့ခုနပြောတဲ့ဒီထားပါတော့ကျွန်တော်တို့လုပ်မယ် online class ကိုကျွန်တော်ဘယ်လိုပုံစံမျိုးကျွန်တော်တို့လေ့လာလို့ရတယ် lesson မျိုးကျွန်တော်တို့ဘယ်လိုမျိုးသွားလို့ရတယ်နားမလည်ရရင်ကျွန်တော်တို့ဘယ်လိုမေးလို့ရတယ်ဆိုတဲ့ပုံစံမျိုးလေးပေါ့နော်ဒါတော့ကျွန်တော်တို့ group ရဲ့စီမင်းစည်းကမ်းကိုပြောတာနဲ့ကျွန်တော်မတူဘူးပေါ့နော်ဒါ description ကတော့တို့အားလုံးသိစေချင်တဲ့အကြောင်းအရာကြီးကျွန်တော်တို့ဟိုပြောတာပေါ့နော်ဒီလိုပုံစံမျိုးလေးပြောတာပေါ့ okay နောက်တစ်ခါတော့ကျွန်တော်တို့ဒါ cancel လုပ်လိုက်မယ်ဒါတော့ကျွန်တော်ပြင်ပြီးသွားပြီဒါကပြင်ရမလို့ဒီမှာ location ဘာလို့ကြာလို့ကျွန်တော်တို့ဒီအဲ့ထည့်ရမလို့ပါဗျာကျွန်တော်ဆိုလဲဒီ location တော့ဘာလို့ကျွန်တော်မထည့်ထားဘူးဗျာနော်ဒီ location တော့ဘာလို့အရင်အရေးမကြီးဘူးကိုတော့လည်းထည့်ရမလို့ဘောနော်ဒါထည့်ခြင်းတပါဆိုလဲကျွန်တော်ဒီမှာရန်ကုန်တော့ဘာလို့ထောက်ပြီးတော့ထည့်လိုက်ပါနော် okay ကျွန်တော်ဒီမှာ cancel လုပ်လိုက်မယ်နောက်
ကျွန်တော်တို့ဒီမှာပေါ့ group type မှာကျွန်တော်တို့က starting jam에 group တော်တော်များများကကျွန်တော်တို့ဘာယူကြလဲဆိုတော့မှ social learning ဆိုတာယူကြကြပါเนาะဒါလို့ starting ကြတာမဟုတ်ဘဲနဲ့ကျွန်တော်တို့ကအရောင်းဝင် group တို့ဘာလို့ဆိုကျွန်တော်တို့ဒီမှာဘိုင်းရန်ဆဲယူလို့ရတယ်ကျွန်တော် gaming ဆို gaming ယူလို့ရတယ်ဒီအလုပ်နဲ့ပတ်သက်တဲ့ဟာတွေဆိုမှ job တွေဘာယူလို့ရတယ်အဲကျွန်တော်တို့အခုဟို starting jam group အနေနဲ့ကျွန်တော်တို့ပြအောင်ပါဘာကြောင့်လဲဆို starting jam group မှာဆိုကျွန်တော်တို့ unit ဆိုတဲ့ tab လေးပါလာလိမ့်မယ်အဲ unit ဆိုတဲ့ tab လေးမှာကျွန်တော်တို့ကဒီ unit like ကျွန်တော်တို့ရဲ့ဒီ lesson တွေကိုကျွန်တော်တို့တင်ထားလို့ရတယ်ပေါ့เนาะအဲဒီ online မှာကျွန်တော်တို့ဒီစာသင်မဲ့ကျွန်တော်တို့ဆရာကြီးကတော့ဒီဟာယူတာကောင်းဆုံးပါပဲเนาะကျန်တဲ့ဟာယူလို့အဆင်မပြေပါဘူးဒါဒီမှာဒီဟာလေးယူတဲ့မှာကျွန်တော်တို့က unit ဆိုတာဟာလေးပါတာပါเนาะဒါလေးကတော့အရေးကြီးပါတယ် social learning မှာဒီမှာကျွန်တော်တို့ save လုပ်လိုက်မယ်ယူပြီးပါရင်တော့ group type မှာဒါမျိုးလေးယူပြီးရပါမယ်เนาะ okay ဒါဆိုရင် ကျွန်တော် group type လေးယူပြီးပါပြီ private လေးလောက်ထားတယ်ကျွန်တော်တို့เนาะတော်တော်များများလုပ်ပြီးပါပြီဆိုတော့ကျွန်တော်တို့အောက်လေးနည်းနည်းစင်းကြည့်မယ်အာဒီမှာကအဲဒီမှာဒါ group ရဲ့ color ယူလို့ရရဲကျွန်တော်တို့ backgrounds တွေယူလို့ရရဲเนาะအာဒါတော့ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းကျွန်တော်တို့ဒီ admin တို့ဘာလို့ကျွန်တော်တို့ဟို backup ဆိုတော့ကျွန်တော်တို့ဒီ logo ပုံစံမျိုးလေးတွေပေါ့เนาะဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲကျွန်တော်တို့ emoji လေးကျွန်တော်တို့ပေးရပုံစံမျိုးပေါ့เนาะဒါလေးတော့ကျွန်တော်တို့မသုံးတာများပါပြန်เนาะဘာမှမလည်းကျွန်တော်တို့သိပြီမသုံးကြပါဘူးเนาะစမ်းကြည့်ကျင်တော့ပုံကိုစမ်းကြည့်ပို့ပြန်เนาะ okay ဒါလေးကျွန်တော်ပြလိုက်မယ်သူ့ဒီပေါ်ဒီမှာ group color မှာတော့ကျွန်တော်တို့ color ဒီကိုယ့်ရဲ့ group အရောင်လေးကိုကြိုက်တဲ့အရောင်ပေးလို့ရရပါเนาะဖုန်းမှာပုံမယ်ဆိုကျွန်တော်အရောင်လေးနေပုံနေပါပေါ့เนาะမအစိမ်းအရောင်ပေးမလားအစိမ်းလေးဖြစ်သွားလိမ့်မယ်အဲကျွန်တော်အနီရောင်ပေးအနီရောင်လေးဖြစ်သွားလိမ့်မယ်เนาะအစိမ်းအရောင်လေးယူပြီး save လုပ်လိုက်ရင်ကျွန်တော်တို့ရဲ့ဒီပုံစံလေးရပါเนาะစိမ့်စိမ့်လေးဖြစ်သွားလိမ့်မယ်အပေါ်ကကျွန်တော်တို့ဘားလေးတွေဘားလေးတွေရနော်အားလေးကကိုကြက်ချက်လို့မျိုးကျွန်တော်လုပ်လို့ရပါတယ်အဲ့တော့အမှား group type ပေးပြီးသွားပြီဆိုတော့အာဒါကလိုလားဆိုတော့ဒီကောင်တော့မလိုပြတ်เนาะဒါရဲ့ကျွန်တော်နေရာမှာကျွန်တော်မပေးထားပါဘူးဒါရဲ့ကျွန်တော်မလိုတော့ဘူးဒီမှာ group type ပေးပြီးသွားရင်ဒါလေးရတော့ထားလိုက်ပါเนาะဒါတော့ဒီမှာတော့ on ထားပါမယ် show progress အဲဒီမှာတော့เนาะ membership ကိုကျွန်တော်တို့ who can join the group တူရေးထား only profile နဲ့เนาะကျွန်တော်ဒါလေးဖွင့်ကြည့်လိုက်မယ်ဒီ profile နဲ့ page နဲ့ကျွန်တော် page နဲ့ပုံစံမျိုးလာလောက်တာရှိရဲ့ profile နဲ့ကျွန်တော်လာပြီးတော့ join တာရှိရဲ့ဘောနော်ကိုယ့်ရဲ့ account ပေါ့နော်အဓိကကျွန်တော်တို့ account ပဲပြီးမှာပါဥမာဒါပေမဲ့ page နဲ့လာ join တဲ့လူတွေအတွက် page ပေးခြင်းနဲ့ကျွန်တော်တို့ဒါမျိုးလေးရရပြန်เนาะဒီနှစ်ခုလုံးနဲ့ဘယ်ဟာနဲ့ကိုဒီကျွန်တော်တို့ရဲ့ group ကိုလာ join join ရရဆိုတဲ့ပုံစံမျိုးပေါ့နော်ပုံမှန်အဲ့ကျွန်တော်တို့ account တွေပဲများဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ account ပဲပေးတာများပြန်ကျွန်တော်တို့ account ပဲပေးလိုက်တာเนาะကျွန်တော်တို့ account ပဲပေးလိုက်မယ် only profile မမ request ကိုကျွန်တော်တို့ကဟိုအားလုံးက approve လုပ်နေရဲဆိုရင်အဆင်မပြေဘူးဒီမှာလဲเนาะ only admin and moderator ပဲကျွန်တော်တို့ပေးထားမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ group ကတော့ hidden လောက်တာအမှန်နဲ့အဲဒါပေမဲ့ suggest အနေနဲ့ကျွန်တော်တို့ကတွေ့ကောင်းတွေ့နိုင်ရပေါ့เนาะတခြားသူရဲ့အနေနဲ့အဲတွေ့နိုင်နေရှိနိုင်ရပေါ့ဒါပေမဲ့ဟိုအနေချင်းပါပဲဒါပေမဲ့အဲ့လိုတွေ့လို့ကျွန်တော်တို့ကို la join ခဲ့ချိန်ကျရင်ကျွန်တော်တို့မကြည့်မိရဲ့ချိန်ကျရင်ကျွန်တော်တို့ group တွေကမမတရားယောက်ကနေကိုကျွန်တော်တို့ approve ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ group တွေကိုအလွယ်တကူရောက်လာမှာပေါ့နော်အဲ့လိုမပေးဘဲနဲ့ကျွန်တော်တို့က only admin ပဲကျွန်တော်တို့ပေးထားမယ်အဲသူတို့ဘလောက်ပဲ request လို့ကျွန်တော်တို့က approve ပေးမှာသူတို့အနေနဲ့ group တွေဝင်လို့ရမှာအဲ့တော့ကျွန်တော် only admin and moderator ဆိုပြီးကျွန်တော်တို့ပေးထားလိုက်ရင်ရပါတယ်နော် anyone မပေးဘူးနော်မှကျွန်တော်တို့ post ကိုကျွန်တော်တို့ blue တင်မယ်ကျွန်တော်တို့ private လုပ်တဲ့ certain group အနေနဲ့ admin မဲ့တင်တာများပါတယ်တခြားသူကြီးကျွန်တော်တို့တင်ခွင့်မပေးပါဘူးဘာကြောင့်လဲဆိုတော့ဒီ group မှာ certain ကြားရဲ့ high နဲ့သူတို့တင်တဲ့ high နဲ့အရင်ရှုပ်ချက်ခတ်နေမှာဆိုလို့ပါကျွန်တော်တို့ admin only ပဲပေးထားများပါတယ်နော် post တင်တဲ့လူကတော့နောက်ဒီမှာကျွန်တော်တို့ save ပေးမယ်အဲဒီမှာ approve all member post ကိုကြားတော့ကျွန်တော်တို့ မပေးထားပါဘူးကျွန်တော်တို့ off ပဲသွားပါမယ်နော် on ထားလို့ရှိရင်ဒီ ဘယ်လိုပြောမလဲဒီ member တွေ post တွေကကျွန်တော်တို့အမြဲတမ်းကျွန်တော်တို့ post တွေနဲ့ကျွန်တော်တို့ approve တွေအမြဲတမ်းဖြစ်နေမှာပေါ့နော်ကျွန်တော်ဒီ member ကိုကျွန်တော် directly ကိုကျွန်တော်တို့ ဒီမှာသူလက်ရေးထားပါတယ်เนาะ member can post directly to group တယ်ကျွန်တော်တို့ off ထားပါပဲကောင်းပါတယ်เนาะပုံမှန်အပြည့်တော့ကျွန်တော် public လောက်တဲ့ group တွေကတော့ကျွန်တော်လူတိုင်းဝင်တင်လို့ရတယ်เนาะဒီ certain တွေကကျွန်တော်တို့မလိုပါဘူးเนาะဒီ certain တွေကသူတို့ပေးထား certain တွေကျွန်တော်နည်းနည်းဝင်ကြည့်ပြီးလုပ်လိုက်ရင်ရပါတယ်ဒီမှာကျွန်တော်တို့ page တွေ page တွေနဲ့ကျွန်တော် link လုပ်လို့ရတယ်တခြား group တွေနဲ့ကျွန်တော်ထပ်ပြီး link လုပ်လို့ရတယ်ပေါ့เนาะအဲ့တော့ဒီမှာကို page တွေရှိပါပဲเนาะကို page တွေကျွန်တော် link နှိပ်ပြီးကျွန်တော်တို့သွားလို့ရပါတယ်เนาะဒါမျိုးလည်းသွားလို့ရမယ်ဒီမှာလည်းကိုယ့်ရဲ့နောက်ထပ် group တွေရှိလို့ရှိရင်ဒီ group တွေလည်းကျွန်တော်တို့မှာပြထားလို့ရမယ်เนาะမအားအများကြီးပါပဲเนาะအဲ့လို့ကျွန်တော်တို့ လောက်ထားလို့ရမယ်ဒါဆိုရင်ကျွန်တော်တို့ဒီ group ကိုဝင်လာတယ်ကျွန်တော်တို့ရဲ့ page တွေလည်းသူတို့တွေ့မယ်ဒီကျွန်တော်တို့ရဲ့ group လည်းနောက်ထပ်ရှိတဲ့group တွေလည်းသူတို့ထပ်ပြီးတွေ့မယ်ပေါ့เนาะဒါမျိုးတွေလုပ်လို့ရတယ်အဲ့တော့ဒီ private group နဲ့ပတ်သက်တဲ့ဒီ lesson လေးကတော့အဓိကတော့ဒီ setting လေးတွေနည်းနည်းကစားတာပေါ့เนาะအဓိကတော့ဒါပါပဲကျွန်တော်တို့ကဟိုဆရာအနေနဲ့ကျွန်တော်စာပြန်သင်မယ်ဒါမျိုးလုပ်မယ်ဆိုရင်အဓိကတော့ဒီမှာ hidden လောက်ထားမယ် private လောက်ထားမယ် genetic setting လေးနည်းနည်း like ပြင်မယ်ဆိုကျွန်တော်တို့ လုပ်လို့ရပါပြီเนาะပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ဒီ ပုံလေးတွေပေါ့เนาะပုံလေးတွေကိုဒီခေါင်းစဉ်လေးနဲ့ပုံလေးနဲ့ကိုဒီကိုယ့်ရဲ့ group နဲ့တက်ဆိုင်တဲ့အရာလေးတွေပေးပေါ့เนาะ private ဆိုတော့ဒီ public ဆိုတော့ကျွန်တော်ကိစ္စမရှိပါဘူးကျွန်တော်ကြိုက်တယ်လို့လုပ်လို့ရတယ်ပေါ့เนาะဒါပေမဲ့လည်းသူနဲ့တက်ဆိုင်တဲ့ဒီ attraction ရှိရဲ့ဒီပုံလေးတွေတုံးရင်တော့ကိုယ့်လည်းတော့ပို့ပြီးတော့ကောင်းတာပေါ့เนาะ group ကနည်းနည်းလေးဟောဘယ်လိုပြောမလဲ
လူပို့ပြီးတည်ပြီးလူနည်းနည်းမြိုင်တာပေါ့နော် group လေး update ဖြစ်တာပေါ့နော်လို့ပုံစံမျိုးဖြစ်တာပါအဲ့တော့ဒီ private group နဲ့ပတ်သက်ပြီးတော့ဒီ starting ကြားရတဲ့သူတွေပဲဖြစ်ဖြစ်ဒီ group နဲ့ပတ်သက်ပြီးတခြားเนาะတစုံတစ်ခုလုပ်ချင်တဲ့သူတွေပဲဖြစ်ဖြစ်ဒီလို group လေးထောင်ပြီးတော့ကျွန်တော်တို့လုပ်နိုင်ပါတယ်ဒီ lesson လေးကိုကျွန်တော်အလုံးလဲနားလည်ကြမယ်သဘောပေါက်ကြမယ်လည်းထင်ပါတယ်เนาะဒီ lesson လို့ကျွန်တော်အနေနဲ့ဒီမှာနေရန်ထားပါတယ်အလုံးကိုကျေးဇူးတင်ပါတယ်